power position leadership position အဲ့လိုနေရာမျိုးတွေမှာအမျိုးသမီးအနေနဲ့ရှေ့မှုကအနည်းနေသေးတယ်ပေါ့နော်တခါတလေကြားလို့ရှိရင်အမျိုးသမီးတွေကိုပေါင်းခတ်ပြီးကြည်တာအမျိုးသားဘက်ကမသည်ဖြစ်စေအမျိုးသမီးဘက်ကမသည်ဖြစ်စေထိုမျိုးသမီးမှာပဲတာဝန်ရှိရလို့ပတ်ဝန်းကျင်ကကဲ့ရဲ့အပြစ်တင်ရှုတ်ချတာမျိုးတွေလည်းရှိတတ်ကြပါတယ်အမအနေနဲ့တော့ကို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 နဲ့ဒါရိုက်ပေါ့နော်တိုက်ခိုက်တာမျိုးတော့ခါမှမခံရဘူးပါဘူးဒါပေမဲ့အမတို့ရဲ့လူမှုပတ်ဝန်းကျင်မှာကျတော့တခါတလေကြားလို့ရှိရင်အမျိုးသမီးတွေကိုပေါင်းခတ်ပြီးကြည်တာမိန်းကလေးတယောက်ရဲ့သွားပုံလာပုံနေပုံထိုင်ပုံပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့သူ့ရဲ့ဖြစ်တည်မှုရက်တည်မှုကိုဝေဖန်ခံရတာတိုက်ခိုက်ခံရတာမျိုးလေးတွေကတော့အမတို့ပတ်ဝန်းကျင်မှာ culture အနေနဲ့ရှိနေကြရပေါ့နော်အဲနောက်ပြီးတော့ social media တွေပေါ်လာတဲ့အချိန်မှာကျတော့ social media တွေကနေတဆင့်အချင်းချင်းတိုက်ခိုက်တာမျိုးပေါ့နော် personal attack လောက်တာမျိုးအဲ့ဒါမျိုးလေးတွေလည်းအမတို့ကစိတ်မကောင်းစွာတွေ့နေရတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်အမတို့ကအမပြောချင်တာကအခုလို International Women Day မှာအမတို့ကမျိုးသမီးအချင်းချင်းတယောက်နဲ့တယောက်ဖေးမပြီးတော့ကိုချင်းစာပြီးတော့တယောက်ရဲ့situation ကိုတယောက်ကအတက်နိုင်ဆုံးဖြည့်တွင်းနားလည်ပြီးတော့ဟိုသွားကြမယ်ချင်းချင်း support ပေးကြမယ်ဆိုရင်အမတို့အမျိုးသမီးတွေအတွက်ပိုကောင်းတဲ့ environment လေးပိုကောင်းတဲ့ culture လေးရဖြစ်လာမှာပါပြောင်းလဲမှုတွေရှိတာပေါ့အေးအန်တီတို့ခက်တော့ဆိုလို့ရှင်အဲတဖေးဆိုင်နာစားတောက်ဆိုင်ထိုင်နာလေးပုံမှာကဲ့ရေရှုံချမှုတွေရှိတယ်အခုဆိုရင်အခုမျိုးသမီးတွေပါလဖေးဆိုင်တိုင်းနာစားတောက်တိုင်းဆိုင်နာကိုလွတ်လွတ်လပ်လပ်အာအဆင်ကျင်စရာမလိုပဲနဲ့လွတ်လွတ်လပ်လပ်ထိုင်လို့ရတယ်နောက်ပြီးဝတ်စားဆင်မှုပြောဆိုမှုပုံမှာလည်းအန်တီတို့ကအရင်တတိထားဆင်ကျင်ရတယ်အခုခေတ်မှာတော့ဝတ်စားဆင်ပြောဆိုမှုပုံမှာပွင့်လင်းမြင်သာမှုရှိတဲ့အတွက်အဲအားလုံးကချိန်နဲ့ဆရာကောင်းပါတယ်မအားကြအတူယူခဲ့ရတဲ့သူကတော့အမရဲ့အဖွားဖြစ်ပါတယ်။အဲအမရဲ့အဖွားပေါ့နော်။ဟိုရှေးအမျိုးသမီးတယောက်ဖြစ်ပေမဲ့ဟိုရှေးရိုးဆွဲအယူဆတွေလုံးဝမရှိခဲ့ပဲနဲ့လွတ်လွတ်လပ်လပ်နဲ့အမကိုဟိုကြီးပြင်းစေခဲ့တယ်။အဲပြီးတော့အဖွားကအမကိုငငယ်တည်းကနေပြီးတော့လူမှုနယ်ပယ်အတိုင်းဝိုင်းမှာအာချစ်ခင်တတ်မှုအဲချစ်တယောက်နဲ့တယောက်ချစ်ခင်ဖို့အဲစာနာဖေးမဖို့အဲကုညီရိုင်းပင်ဖို့တွေကိုလည်းအမအောင်တင်ခဲ့ပေးခဲ့တယ်။အဲဒီအတွက်ကြောင့်အဖွားစီကနေပြီးတော့အဖွားရဲ့ကောင်းတဲ့အချက်ကလေးတွေကိုအမကအတူယူပြီးတော့အခုချိန်မှာအမကအဖွားရဲ့ဆုံးမသွန်သင်ခဲ့တဲ့အတိုင်းပေါ့နော်။အခုချိန်မှာရည်တည်နေခဲ့တယ်ပေါ့နော်။ကမျိုးသမီးတွေအနေနဲ့အဓိကရင်ဆိုင်နေရတဲ့ဟိုအကြီးမားဆုံး challenge ကပေါ့နော် power position leadership position အဲ့လိုနေရာမျိုးတွေမှာအမျိုးသမီးအနေနဲ့ရှေ့မှုကအနည်းနေသေးတယ်ပေါ့နော်အဲ့ဒီပြဿနာကိုအဓိကပြန်ဘယ်လိုကင်ွယ်ဖြေရှင်းနိုင်မလဲဆိုရင်မျိုးသမီးတွေအနေနဲ့ကလည်းမိမိကိုမိမိပေါ့ပို့ပြီးတော့ယုံကြည်မှုရှိဖို့လိုအပ်တယ်ပြီးတော့ပတ်ဝန်းကျင်အနေနဲ့ကတည်းဟောင်းလွှဲနေတဲ့တွေးခေါ်တွေကိုထားခဲ့ပြီးတော့ရည်ရှင်းရှိတဲ့မျိုးသမီးတွေကိုပို့ပြီးတော့နေရာပေးဖို့လိုအပ်ပါတယ်အမျိုးသမီးတယောက်ဖြစ်တဲ့အတွက်ကြောင့်မို့လို့ကိုရိုင်းနေနဲ့ရောပတ်ဝန်းကျင်မှာပါပေါ့နော်တန်းတူညီမျှောက်မရှိဘဲနဲ့ခွဲခြားဆက်ဆံခံရမျိုးတွေကြုံတွေ့ရပါတယ်အခုဆိုလို့ရှိရင်ယောက်ျားလေးတွေရောမိန်းကလေးတွေရောကြားမှာဒီတတူးထိုးခြင်းကခက်စားလာတယ်ပေါ့နော်ဒါပေမဲ့တတူးရှိတဲ့အမျိုးသမီးဆိုလို့ရှိရင်ပတ်ဝန်းကျင်ကနေဝေဖန်ကဲ့ရဲ့မှုတွေနဲ့အပြစ်တင်ရှုတ်ချမှုတွေကိုကြုံတွေ့ရတယ်ပေါ့နော်နောက်ပိုင်းဝေစားဆင်မှုတွေနဲ့ပတ်သက်လို့ရှိရင်လည်းမျိုးသမီးအနေနဲ့အရန်ကိုတတိထားရတယ်ပေါ့နော်သူဟာဝါလုံးတီဖြစ်စေပိန်လုံးတီဖြစ်စေပြီးခန္ဓာကိုယ်အစိပ်ပိုင်းတွေကြီးထွားနေရပဲဖြစ်ဖြစ်သေးလုံးနေရပဲဖြစ်ဖြစ်ဒါရင်းနဲ့ပတ်သက်ပြီးတော့ပြစ်တင်ဝေဖန်ရှုတ်ချမှုတွေကိုကြုံတွေ့နေရတယ်ပေါ့နော်ပြီးရင်လူတစ်ယောက်မှလည်းဟိုခန္ဓာကိုယ်အစိပ်ပိုင်းမှာရှိတဲ့အကျောပြရာတွေအစီပိုတွေနဲ့ပတ်သက်ပြီးတော့လည်း body shaming လုပ်တာမျိုးတွေကိုတွေ့ကြုံရပါတယ်အတိတ်ကအားဖြင့်အင်အောင်ထိန်းသိမ်းမှုပိုင်းမှာလည်းအမျိုးသမီးဘက်ကပဲတာဝန်ရှိရလို့ပတ်ဝန်းကျင်ကနေပြီးတော့ယူဆတာမျိုးတွေလည်းရှိပါတယ်အာအင်အောင်ဖျက်ပြန်မှုတွေဖြစ်ပေါ်လာတဲ့အခါမှာလည်းအမျိုးသားဘက်ကမသည်ဖြစ်စေအမျိုးသမီးဘက်ကမသည်ဖြစ်စေထိုမျိုးသမီးမှာပဲတာဝန်ရှိရလို့ပတ်ဝန်းကျင်ကကဲ့ရဲ့အပြစ်တင်ရှုတ်ချတာမျိုးတွေလည်းရှိတတ်ကြပါတယ်ထို့နည်းတူပဲ single မသားတွေဆိုလို့ရှိရင်လည်းပတ်ဝန်းကျင်ကနေပြစ်တင်ရှုတ်ချတာမျိုးတွေလည်းကြုံတွေ့ရပါတယ်ဒီလိုကိစ္စမျိုးတွေဟာလူမှုပတ်ဝန်းကျင်မှာမဖြစ်တဲ့ကိစ္စတွေပဲရှင်ပညာရေးအခမ်းကဏ္ဍကတော့အဓိကကြပြီးတော့အရေးလဲပါပါတယ်ပညာရေးဆိုတဲ့နေရာမှာအသိပညာလည်းရှိမယ်အသက်ပညာလည်းရှိမယ်ပေါ့နော်အမျိုးသမီးတွေအနေနဲ့အသိပညာပဲဖြစ်ဖြစ်အသက်ပညာပဲဖြစ်ဖြစ်အဲ့လိုပညာရေးတစ်ခုခုကိုတက်ကြွခြင်းအားဖြင့်သူများပေါ်မိခိုးရမှုကယောနေလာနိုင်မယ်ပေါ့နော်အိမ်တော်ဘက်ကိုပဲဖြစ်ဖြစ်ဒီမိသားစုဝင်တွေပေါ်ပဲဖြစ်ဖြစ်မိခိုးရတဲ့အခါမှာပို့ပြီးတော့ strong independent ဖြစ်လာနိုင်မယ်လို့ထင်ပါတယ်ဒါတော့ပညာရေးအခမ်းကဏ္ဍအရေးကြီးပါပါတယ်ငယ်ရဲမိန်းကလေးတွေကကိစ္စရက်တွေပြဿနာတွေကိုရေဝင်ဝင်တတိရှိရှိနဲ့ဖြတ်ချော်ပြီးတော့အိမ်မက်တွေကိုအကောင့်ထဲပုံဖို့တိုက်တွန်းလိုပါတယ်
အမျိုးသမီးတွေပေါ်မှာမတရားချမ်းဖတ်ခံရတာအနိုင်ကျင့်ခံရတာ domestic violence ပေါ့နော်အိမ်တွင်းချမ်းဖတ်မှုတွေနဲ့ခံရတဲ့အမျိုးသမီးတွေကအဓိကတော့ကိုယ့်ကိုယ်ကိုအရင်ဆုံးချစ်တတ်ပါကိုယ့်ကိုယ်ကို view site ပါကိုယ့်ကိုယ်ကိုလေးစားပါပေါ့နော်ကိုယ့်ကိုယ်ကိုလေးစားပြီးတော့ကိုယ့်ကိုယ်ကိုချစ်တတ်မှလည်းသူများကိုသူများတွေကကိုယ့်ကိုလေးစားမယ်တန်ဖိုးထားမယ်နောက်ပြီးတော့သူများတွေကိုလည်းမှန်မှန်ကန်ကန်နဲ့နီးမှန်လမ်းမှန်နဲ့ချစ်တတ်မယ်ပေါ့နော်အဲ့ဒီခါကြလို့ရှိရင်ကိုယ့်ရဲ့တန်ဖိုးလေးကလည်းတက်လာမှာပေါ့နော်အမလိုနေတယ်နောက်တစ်ချက်ကကြတော့ကိုယ့်ရဲ့ self boundary ပေါ့နော်ကိုယ့်မှာထားတဲ့စီမင်းစည်းကမ်းလေးပေါ့နော်ကိုယ့်ကိုယ်ကိုတတ်မှတ်ထားတဲ့စီမင်းစည်းကမ်းလေးနဲ့နေဖို့အကြံလေးပေးချင်ပါတယ်အဓိက self boundary ဆိုတာဘာလဲလို့ပြောရင်အမတို့ကစီ best situation ဆိုရင်အမတို့ကလက်ခံနိုင်တယ်စိုက်တယ်မစိုက်ဘူးလက်ခံနိုင်တယ်မလက်မခံနိုင်ဘူးဆိုတဲ့ situation မျိုးလေးတွေကိုအမတို့ကိုစီကိုကိုတတ်မှတ်ထားဖို့လိုပါတယ်ပေါ့နော်နောက်တစ်ချက်ကကြတော့အဲ့ဒီတတ်မှတ်ထားမှလည်းအမတို့ကကိုကာကွယ်နိုင်မယ်ကို protect လုပ်နိုင်မယ်ကိုကိုအနိုင်ကျင့်ခံရတာတို့ကိုကိုမတရားလောက်ခံရတာတို့ manipulate လောက်ခံရတာတွေကိုကာကွယ်နိုင်မယ်ပေါ့နော်နောက်မိန်းကလေးတွေတော်တော်များများမှာအခုလောလောဆယ်ပေါ့နော်ဒီလိုမျိုး domestic violence နဲ့ abuse လောက်ခံရတဲ့ situation လေးတွေရှိနေရရပေါ့နော်အဲ့ရှိနေတဲ့မျိုးသမီးတို့လည်းအမအားပေးချင်တာကို value ကိုကိုပြန်ရှာပါကိုရဲ့ stand point ကိုကိုပြန်ရှာပါရှာပြီးတော့တတိရှိရှိနဲ့ဒီ situation ကနေရုံထွက်ပြီးတော့ကိုရဲ့ပျော်ရွှင်တဲ့ဘဝကိုကိုတည်ဆောက်ပါလို့ပြောချင်ပါတယ်အမျိုးသမီးတွေဆိုလို့ရှိရင်များသောအပြင်စိတ်ဓာတ်ပြောင်းညံ့တယ်ဆုံးဖြတ်ချက်မခိုင်ပါဘူးစသည်ဖြင့်ပုံဝင်ခြင်းကနေတတ်မှတ်ထားကြတာမျိုးရှိရပေါ့နော်အမျိုးသမီးတွေကိုယ်တိုင်ကလည်းကိုယ့်ရဲ့အခွင့်အရေးကိုနားလည်သဘောပေါက်ပြီးတော့ရင်းရင်းနဲ့ရယူတတ်ဖို့ရဲ့ပြီးရင်ဒီ environment တစ်ခုလုံးကလည်း open mindset ရှိတဲ့ environment ဖြစ်ဖို့လည်းလိုအပ်ပါတယ်ရှင်အမျိုးသမီးအချင်းချင်းဖေးမကြပါမိမိကိုယ်ကိုချစ်ခင်ပါကျမဒန်းတူအခွင့်ရရအောင်အားလုံးအတူတူစူးစမ်းကြပါအဖေဖေဆိုင်ရာအမျိုးသမီးများနေကိုစူးစမ်းပါတယ် Be strong be independent and don't forget to love yourself အမျိုးသမီးဖြစ်ရတာဂုဏ်ယူပါတယ် Happy International Women Day ပါအမျိုးသမီးဘက်ကနေအမြင့်ရက်တည်နေမှာပါ